ားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတ္တာတွေအားလုံးမင်္ဂလာပါဒါကျွန်တော်တို့အခုလက်ရှိအနေထားအရအခု Mason Mount က Manchester United ရဲ့ကစားမအသစ်ဖြစ်လာတဲ့နောက်ဆက်တွဲအနေနဲ့သူ့ရဲ့လောကလာစာနဲ့ပတ်သက်လို့တော်တော်များများမေးကြတယ်ပေါ့လေ Mason Mount က Manchester United မှာသူ့ရဲ့လောကလာစာကတပတ်ကို2သိန်းခွဲရရှိပြီးတော့Today package နေနဲ့လာစာ3သိန်းထိတိုးမြင့်ရရှိမဲ့ခံစား권နေထည့်သွင်းထားတယ်။ဆိုတော့ Mount United က9နှစ်စာချုပ်အပူတစ်နှစ်ထပ်တိုးလို့ရတဲ့သဘောတူညီမှုနဲ့24နှစ်ရွယ်ရှိတဲ့ England ကွင်းလှည့်ကစားမကို Stamford Bridge ကနေ Old Trafford ကိုအရခေါ်ယူခဲ့တယ်။ဆိုတော့ United နဲ့ Chelsea ကဒီ recently မှာတောက်လျှောက်အပြောင်းလဲတွေအထူးသဖြင့်ကွင်းလှည့်ကစားမတွေအများဆုံးပြောင်းတယ်။ကျွန်တော်ပထမဆုံးအနေနဲ့ Juan Mata ကို Jose Mourinho ကရောင်းထုတ်ခဲ့တယ်။နောက် Jose Mourinho ကပဲ Emmanuel Matic ကိုခေါ်ယူခဲ့ပြီးမှ Mason Mount က United ကိုထပ်ရောက်လာတဲ့ကစားမတယောက်ဖြစ်တယ်ဆိုတော့ကျွန်တော်တို့အခုလက်ရှိမှာ Mason Mount နဲ့ဒီနေ့ရာသီအပြောင်းအရွှေ့အများဆုံးဖြစ်တာကကျွန်တော်လက်ရှိမှာကွင်းလည်ကစားမတွေဆိုတော့များပြားလာတဲ့ကွင်းလည်ကစားမတွေနဲ့ Mason Mount ရဲ့လောက်ခလာစာကိုကျွန်တော်တို့နှိုင်းရှင်ကြည့်ကြအောင်ပြောလေဆိုတော့ပြောချင်တာက Mason Mount က United မှာ2သိန်းခွဲရတယ်ပြီးတော့မှအခြားခံစားခွင့်အနေနဲ့နောက်ထပ်ထပ်ရပြီးတော့တိုးတက်အပြင်3သိန်းထိတိုးမြင့်ရရှိမှာဖြစ်တယ်ဆိုတော့ဒီနေ့ရာသီမှာအခုဆိုဖာရဆိုရင်တကယ့်ကိုအရေးသွေးမြင့်တဲ့ကွင်းလေကစားမတွေကြီးတောက်လျှောက်အပြောင်းလဲဖြစ်တာတကယ့်ကိုကွင်းလေတွေမှာကွင်းလေတွေကြီးပဲဖြစ်တာဆိုတော့ပထမဆုံးအနေနဲ့လက်ရှိချန်ပီယံမန်ချက်စတာစီးတီးကအိတ်ခိုက်ဂွန်ဒွန်ဂန်ကိုကြည့်မယ်အသက်32နှစ်ရွယ်ရှိတဲ့ဂွန်ဒွန်ဂန်ကမန်စီးတီးကထွက်ခွာပြီးတော့ FC ဘာဆိုနာကိုပြောင်းရွှေ့တယ်သူရဲ့လောခလာစာကတစ်နှစ်ကို9တန်းပတ်ဝန်းကျင်ရတယ်ဆိုတော့တပတ်ကိုစတာလင်ပေါင်နဲ့တွက်ရင်ဘာဆိုနာအသင်းမှာသူကပေါင်3,600ဝန်းဝေးရှိပြီးတော့ဘာဆိုနာကသူ့ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ထားတယ်ဆိုတော့သူကမေဆန်မောင်းနဲ့ရှင်ရင်လာစာအများကြီးနေတယ်မောင်းက2သိန်းခွဲနဲ့တွက်ရင်ဆိုတော့ဂွန်ဒွန်ဂန်ကလာစာ3,600ရရှိတယ်တခါဘာဘူးအသင်းကိုပြောင်းရွှေ့လာတဲ့အလက်စစ်မက်ကလက်ဆာပေါ့လေအလက်စစ်မက်ကလက်ဆာရဲ့လောက်ခလာစာပေါ့လေပြောင်းရွှေ့ခြင်းက35တန်းယိုကြီးစာချိုဖြတ်သိမ်းတယ်ဒါပေမဲ့သူ့ရဲ့လောက်ခလာစာကလီဗာပူးအသင်းမှာတပတ်ကူပေါင်3သိန်းခွဲဖြစ်တယ်ဆိုတော့အလက်စစ်မက်ကလက်ဆာကလည်းတပတ်ကူပေါင်3သိန်းခွဲရတယ်နောက်တစ်ယောက်ကတော့လီဗာပူးကပဲထပ်ပြီးခေါ်ထားတဲ့ဒိုမနစ်ဆာဘိုစလိုက်ဖြစ်တယ် RB Leipzig ရဲ့ Hungary ကွင်းလည်ကစားမကအသက်22နှစ်ပဲရှိတယ်လီဗာပူးကအလက်စစ်မက်ကလက်ဆာလိုပဲယိုကြီးစာချိုဖြတ်သိမ်းပြီးခေါ်ခဲ့တယ်သူရဲ့လောက်ခလာစာကတပတ်ကိုပေါင်3,200ခွဲရရှိမှာဖြစ်တယ်သူကလည်းလီဗာပူးနဲ့9နှစ်စာချုပ်ချုပ်ဆိုတယ်တခါမေဆန်မောင့်ရဲ့အသင်းပေါ်ဖြစ်တဲ့ခိုင်ဟာဘတ်ကအာစနယ်အသင်းကိုပြောင်းရွှေ့လာပြီးရပုတွေကသူက3,300လို့ဂျာမန်မီဒီယာတွေမှာဖော်ပြထားပေမဲ့ဗြိတိန်မီဒီယာတွေရဲ့ဖော်ပြချက်ရဟာဘတ်ရဲ့အပြောင်းရွှေ့မှာအာစနယ်ကလောက်ခလာစာကတပတ်ကို2,100ပဲပေးရတယ်လို့ဖော်ပြထားတယ်ဟာဘတ်ကမေဆန်မောင့်လိုပဲအသက်22နှစ်အရွယ်ကစားမဖြစ်ပြီးတော့ Chelsea ကနေ Arsenal ကိုပေါင်65တန်းနဲ့ပြောင်းခဲ့တယ်။သူ့ရဲ့လောခလာစာကကျွန်တော်တို့ British Media ရဲ့ဖော်ပြချက်အရဆိုရင်တော့ပေါင်3,100ဖြစ်တဲ့တပတ်ကိုပြီးတော့မေဆန်မောင့်ရဲ့ England လေဝေးစင်အသင်းပေါ်ဖြစ်တဲ့သူနဲ့အတူ U rank မှာအတူတူတက်လာခဲ့တဲ့ Declan Rice က Arsenal ရဲ့နောက်ထပ်ခေါ်ယူမှုအနေနဲ့ Watson ကခေါ်ခဲ့တယ်။ဒီကစားမကလက်ရှိမှာအာစနယ်အသင်းကိုဝက်ဆန်ကပြောင်းရွှေ့လာချိန်မှာပြောင်းရွှေ့ကြေးပေါင်105တန်းအဲ့နေရာမှာလောက်ခလာစာကတပတ်ကူပေါင်3,400ရရှိတယ်ရိုက်ကဝက်ဆန်မှာရရှိနေတဲ့လာစာထက်အများကြီးလေးစားနေပါရရှိတယ်နောက်တစ်ယောက်ကတော့မက်ထီယိုကိုဗစ်ချစ်ပေါ့လေချက်စီသင်းရဲ့မောင့်အသင်းပေါ်ဟောင်းဖြစ်တယ်ကိုဗစ်ချစ်ကမန်ချက်စတာစီးတီးကိုပေါင်25တန်းအပူစုချင်းဝင်5တန်းနဲ့ပြောင်းရွှေ့ခဲ့တယ်သူရဲ့လောက်ခလာစာကအခုမန်ချက်စတာစီးတီးမှာဖော်ပြတဲ့ report တွေကပေါင်3,600နဲ့2သိန်းကြားရရှိမယ်လို့ဖော်ပြထားတယ်။ Kovacic ကစီးတီးနဲ့6နှစ်စာချုပ်ချုပ်တယ်။နောက်ဆုံးတစ်ယောက်ကတော့လက်ရှိဥရောပဘောလုံးကမှာစံချိန်တင်ပြောင်းရွှေ့ကြီးတွေကတယောက်ဖြစ်တဲ့ Jude Bellingham ပေါ့လေ။ Borussia Dortmund ကနေ Real Madrid အသင်းကိုပြောင်းရွှေ့သွားခဲ့တယ်။ပြောင်းရွှေ့သွားခဲ့တဲ့ Jude Bellingham တို့ရူရို103တန်းပေးရပြီးတော့အပူစုချင်းငွေခန်းစားခွင့်နဲ့အများကြီးထည့်သွင်းထားတယ်။ဒါပေမဲ့ဂျူပါလင်ဂန်ရဲ့လောက်ခလာစာကတပတ်ကိုရယ်မက်ဒရစ်မှာပေါင3သိန်းရမယ်။ဆိုတော့အခုလက်ရှိမှာဂျူပါလင်ဂန်ကတကယ်အင်္ဂလိပ်ကစားမတွေရဲ့ record breaking ကစားမတွေတွေကတယောက်ဖြစ်တယ်။နောက်တစ်ယောက်ကတော့ James Maddison ပေါ့လေ။ Tottenham Hotspur အသင်းက Leicester City ကွင်းလေကစားမကိုပေါင40နဲ့ခေါ်တယ်သူရဲ့လောက်ခလာစာကတပတ်ကိုပေါင်3,900ဖြစ်တယ်ဆိုတော့အခုဖော်ပြတဲ့ကစားမတွေထဲမှာဂွန်ဒွန်ဂန်လက်စစ်မက်ကလဆာပြီးတော့မှဒိုမနစ်ဆော်ဘလဆိုင်ပြီးတော့မှဟာဗတ်ဒန်ကလန်ရိုက်စ်နဲ့ကိုဗချစ်ဂျူပါလင်ဂန်အပြင်နောက်ဆုံးမှဂျိမ်းစ်မက်ဒီဆင်အားလုံးဟာမေဆန်မောင့်ရဲ့လက်ရှိလောက်ခလာစာထက်အကုန်နည်းတယ်
Manchester United ကမိတ်ဆန်မောင်းကိုလက်ရှိပြောင်းရွှေ့ market တွေမှာဖြစ်သွားတဲ့ကစားမကွင်းတွေကစားမအများကြီးတွေကနေလစာအများဆုံးဖြစ်တပတ်ကိုပေါင်း2သိန်းခွဲပြီးတယ်လောက်ခလစာ2သိန်းခွဲအပြင်အပူစုချင်းငွေခန်းစားခွင့်အပါဝင်သူရဲ့လစာ3သိန်းထိ package ရှိနိုင်တယ်ဆိုတော့ကျွန်တော်ပြောချင်တာက Manchester United က Mason Mount ကို over price နဲ့လစာကိုအများကြီးပေးခဲ့တယ်လို့ထင်လား Mason Mount ကို Chelsea ကလစာ2သိန်းနဲ့တက်တန်းထပ်တိုးတယ်ကျွန်တော်ပြောချင်တာက Manchester United ကပူပေးတယ်ဆိုတာသူအစ်စ်မှာလဲ Rashford လဲ3သိန်း9000ခွဲရတယ် Sancho 3သိန်းခွဲရတယ် Rafael Varane 3သိန်း4000ရတယ် Casemiro 3သိန်းရတယ်ချိန်ထဲမှာ Bruno 2သိန်း4000 Anthony Martial 2သိန်းခွဲရနေတဲ့ချိန် Anthony 2သိန်းလောက်ရတဲ့အချိန်မှာ Mount ကလည်း2သိန်းခွဲဆိုတာက fair ဖြစ်တယ်သူ့အသင်းကဆိုရင်တော့ fair ဖြစ်တယ်ဒါပေမဲ့အခြားအသင်းတွေကကစားသမားတွေကသူတို့သက်ဆိုင်ရာကစားသမားတွေကိုခေါ်ယူခဲ့ပေမဲ့လာစာတွေအကုန်လုံးကိုကြည့်လိုက်လို့ရှိရင် Mount ထက်နည်းတဲ့သူတွေကြီးပဲဆိုတော့ဟိုဒီနေ့က Manchester United ပေးသက်တယောက်ပြောတာပေါ့လေ Club ရဲ့ဘုတ်ဖွဲ့ရဲ့ decision နဲ့လာစာပေးတာကအရန်များလုံးနေပေါ့လေမောင်းကိုသူတို့အနေနဲ့2သိန်းလောက်နဲ့အပူစုချင်းငွေထပ်တိုးတာနဲ့2သိန်းခွဲလောက်ပဲဖြစ်တင်တယ်လို့သူတို့ကသုံးသပ်ထားတယ်အဓိကတော့ဗျာကလပ်ကအလားစားတွေအရန်များလို့ရှိရင်ဝင်ငွေညော့နေမယ်အဲ့လာစာငွေတွေကပဲသူတို့ရဲ့နောက်ထပ်အပြောင်းရွှေ့အသုံးစရိတ်တွေကိုညော့နေစေတဲ့အတွက်ကြောင့်မေဆန်မောင်းကိုပေးတဲ့လာစာကမဖြစ်တင်ဘူးလို့သုံးသပ်မှုတွေလည်းရှိတယ်ဒါပေမဲ့ကျွန်တော်အမြင်ပြောတာပေါ့လေ Manchester United ကပေးနေတဲ့လာစာတွေနဲ့ရှင်နေဆိုရင်တော့မောင်းကလည်းထိုက်လျောက်ရသင့်တယ်လို့ကျွန်တော်မြင်တယ် Manchester United တစ်သိန်းနဲ့ကြည့်မယ်ဆိုရင်တော့လက်သိန်းခွဲကဒါမေဆန်မောင်းအတွက် fair ဖြစ်တယ်လို့ပြောလို့ရတယ်ဒါပေမဲ့သူ့ရဲ့ပြိုင်ဘက်အသင်းတွေအားလုံးကဒီနှစ်နွေရာသီမှာခေါ်သွားတဲ့ကွင်းတွေအားလုံးဟာသူတက်အများကြီးနေတဲ့သူတွေပဲဂွန်ဒွန်ဂန်32နှစ် OK free bossman တကယ်ဆိုရင်အလွတ်ပြောင်းရွှေ့ခြင်းနဲ့ကစားမတစ်ယောက်ကိုအများကြီးတောင်းလို့ရတယ်ဒါပေမဲ့ဘာဆိုနာရဲ့ struggle ဖြစ်နေတဲ့အခြေအနေကြောင့်ဒါ तू ကဒီ36000ပဲရတယ်အလက်စစ်မခလာစာပြဿနာမရှိဘူး brighton မှာနည်းနည်းလေးကနေတိုးရတယ် happy ဖြစ်တယ် dominic ကလည်းလက်ရှိမှာ live set ကနေပြောင်းလာခြင်းမှာ32000ဟိုမှာရတာ8000ပဲရတာ euro နဲ့မှာဆိုHavard က Chelsea နဲ့ Arsenal နဲ့ကြာကတိတ်မကွာဘူး Chelsea မှာလည်းဒီလောက်ရတယ်အခုဒီမှာလည်းရတယ် Rice ကတော့40လောက်တက်လာတယ် Kovacic ကလက်ရှိအခြေအနေအရအများကြီးပိုရတာတော့မဟုတ်အရင်လည်းမထူးကြဘူး Chelsea နဲ့ Man City ကြာမှာနည်းနည်းလေးပဲကွာတယ်ဒါ Jude Bellingham ကတော့ Borussia Dortmund ထက်အများကြီးပိုရတယ်James Madison ဆိုအများကြီးရတယ် Leicester မှာ3,200ရတယ်ဒါပေမဲ့ Manchester United က Mason Mount ကို Chelsea မှာဆိုတပတ် 6,000 လောက်ပဲရတယ်သူက Manchester United က2သိန်းခွဲထိပေးတယ်3သိန်းဆိုရင်5ဆ၄ဆကွင်း၅ဆလောက်တိုးပြလိုက်တာပေါ့လေဒါကတော့ Manchester United ကကစားမအစ်မေဆန်မောင်းနဲ့အခြားပြိုင်ဘက်ထိပ်တန်းကွင်းတွေတွေသက်ဆိုင်ရာကလပ်တွေကိုပြောင်းရွှေ့သွားတဲ့ကွင်းလေကစားမတွေအကြားဒါလောက်ခလာစားပေါ့လေဆိုတော့ကျွန်တော်အမြင်တော့ United ရဲ့သွားနေတဲ့ policy နဲ့သူတို့ပေးနေတဲ့လာစားနည်းနည်းလေးတော့ပူပေးရတယ်ပူများတယ်လို့ထင်တယ်ဒါပေမဲ့လည်းကလပ်အသင်းကကစားမတွေအားလုံးကအလောက်ပေးနေကြတယ်ဆိုတော့လေပြောမှုတော့ခက်တယ်ဒါပေမဲ့အခြားအသင်းတွေကတော့လောက်ခလာစားနဲ့ပတ်သက်လို့တတ်နိုင်သမျှထိန်းချုပ်နေတဲ့အတွက်ကြောင့်သူတို့ချီကတော့အများကြီးမရကြဘူး Manchester City လို့အသင်းမျိုးတော့မှအဲလင်ဟာလန်က3သိန်း9000ခွဲပဲရတယ်ဒီဘရိုင်းနာ4သိန်းနဲ့ဂျက်ဂရီလစ်3သိန်းကျန်တာတွေအကုန်လုံးကဟိုးအောက်မှာ3,800 3,900ကျွန်တော်ဘန်နာဒူဆေးဘာတို့3,600နောက်အခိုင်ကွန်းတို့ကအရင်တော့စီတီမှာ3သိန်းခွဲပဲရတာရီယယ်မာရက်စ်3သိန်းနဲ့6000ရတယ်ဆိုအကုန်လုံးကအဲ့လောက်တည်းပဲတိတ်မကွာဘူးဘာဖြစ်ဖြစ်ဒါလက်ရှိမေဆန်မောင်းရဲ့လောက်ခလာစာနဲ့ထိတ်တန်းကလပ်အသင်းတွေကနမေဂျိုကွင်းလေကစားမတွေပြောင်းရွှေ့သွားတဲ့လောက်ခလာစာအသင်းတွေနဲ့နှိုင်းယှဉ်ပြခဲ့ပြီးတော့ United အနေနဲ့ပေးသက်တယ်ပေါ့လေအထူးသဖြင့် United ပေးသက်တယ်အနေနဲ့သူတို့ကလပ်အသင်းကပေးတဲ့လောက်ခလာစာပေါ့ဘလို့မြင်ကြတယ်နည်းနည်းလေးပူများသွားလာပေါ့လေကျွန်တော်တို့အမနည်းနည်းလေးများမယ်ဆိုကျွန်တော်ဆိုရင်2သိန်းနဲ့2သိန်းခွဲဆိုဖဲဖြစ်တာပေါ့လေဒါပေမဲ့ United ကပတ်စံရှိတော့သူပေးနိုင်တာမှန်တာပေါ့လေဒါပေမဲ့ကျွန်တော်ပြောချင်တာကရေရှည်ကြတော့2သိန်းခွဲ3သိန်းများလာတဲ့အခါမှာရေရှည်ကြရင်ကိုယ့်အတွက်က pressure ဖြစ်လာမှာပေါ့လေအဲ့ဒါကိုပဲကြည့်ရမှာပေါ့လေဒါကတော့မောင်းနဲ့အခြားထိတ်တန်းကွင်းလေကစားမတွေရဲ့နှိုင်းယှဉ်ချက်လောက်ခလာစာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်